အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့ကျွန်တော်ရဲ့စူရောဘဝပေါ့နော်ဝီလီယံဆိုတဲ့ဖြစ်တည်လာမှုဖြစ်တည်လာခဲ့တဲ့သချင်းတစ်ခုပေါ့နော်ဒီအနုပညာလောကထဲမှာပထမဆုံးသချင်းတစ်ပုဒ်နဲ့စတင်ရင်းနှီးခဲ့တဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်ပြောပြချင်ပါတယ်ကျွန်တော်2005ကျွန်တော်10တန်းအောင်ပါတယ်ရန်နာမိုင်ကကျွန်တော်ရဲ့အမပေါ့နော်အမအန်ဒီမိုင်ကကျွန်တော်အတော်ပါကျွန်တော်အနုပညာဝါသနာပါတယ်သချင်းဆိုတာတွေဝါသနာပါတယ်ဆိုတော့ကျွန်တော်အမကြီးကျွန်တော်အတော်တွေကိုသွားပြီးတော့ request လုပ်တယ်ကူညီပေးဖို့ပေါ့နော်အဲ့တော့အဲ့ချိန်မှာကျွန်တော်ကိုကျွန်တော်ရဲ့ဆရာကိုစုမိုတန်းပေါ့နော်ကျွန်တော်ကိုဒီဂီတာတီးတာရောပီယန်နိုတီးတာရောကျွန်တော်သချင်းဘယ်လိုဆိုတတ်အောင်ရောဘီတွေဘယ်လိုရှိတယ်ဆိုတာရောသင်မိခဲ့တာကိုကျွန်တော်ရဲ့ဆရာကိုစုမိုတန်းမှာကိုစုမိုတန်းနဲ့လည်းမိတ်ဆက်ပေးခဲ့တယ်ကျေးဇူးအများကြီးတင်ပါတယ်ဆရာကိုလည်းဒီကနေပြီးတော့လက်ချီကောင်းရပြပါတယ်ပြီးတော့ anime ပေါ့နော်ဒါ anime ကလည်းဒါကျေးဇူးရှိပါတယ်anime ကနေပြီးတော့အခုကျွန်တော်ပြောချင်တာကကျွန်တော်ဒီနေ့သချင်းလေးတစ်ပုဒ်နဲ့မိတ်ဆက်ပေးချင်တာပေါ့နော်အဲ့ချိန်မှာကျွန်တော်ကိုထင်အောင်ဆိုတာသချင်းကြီးရှိတယ် rapper ပေါ့သူလည်း rapper ပဲအဲ့တော့ကိုထင်အောင်ရဲ့သချင်းလေးတစ်ပုဒ်ကိုကျွန်တော်စပြီးတော့သိခဲ့တာပေါ့မမက်ကျွန်တော်ကရန်နာမိုင်မမက်လို့ခေါ်တာပေါ့နော်မမက်ကနေပြီးတော့မိတ်ဆက်ပေးခဲ့တဲ့အတွက်ကိုဒါကျွန်တော်တို့သူ့ရဲ့တခြင်းလေးတစ်ပုဒ်ကိုကျွန်တော်ပထမဆုံးကျွန်တော်ကိုတင်အောင်ရေးတဲ့တခြင်းလေးတစ်ပုဒ်ကိုကျွန်တော် Pro Studio မှာကျွန်တော်စတင်ပြီးတော့သွင်းခဲ့ပူတယ်ပေါ့နော်ဒါကျွန်တော်ဘဝရဲ့ပထမဆုံးတစ်ပုဒ်အဲ့တခြင်းလေးကကလိပ်ဆန်နှစ်တရာပြည့်ထဲမှာကျွန်တော်တခြင်းနှစ်ပုဒ်ပါတယ်အဲ့ကျွန်တော်ပထမဆုံးစလုပ်တာကတော့ဒီတခြင်းပေါ့နော်ဒုတိယစလုပ်တာကကိုဟဲလေးနဲ့လေလေသွားမယ်ဆိုတဲ့တခြင်းလေးအဲ့ဒါတော့တခြင်းဟောင်းလေးကိုကိုဟဲလေးနဲ့လည်းရင်းနှီးသွားတဲ့အချိန်မှာကျွန်တော်ရဲ့ AC ပါတို့နောက်ပိုင်းသချင်းတွေအများကြီးဖြစ်လာတာပေါ့နော်ပြီးတော့ကျွန်တော်သွားမယ်ကိုဟဲရဲ့ကျေးဇူးတွေလည်းကိုဟဲနဲ့ဦးစုလင်းရဲ့ကျေးဇူးတွေလည်းအများကြီးပါပေါ့နော်ဒါကတော့နောက်ပိုင်းနေကြရင်ကျွန်တော်ပြောပြသွားမယ်ပေါ့နော်အဲ့တော့အခုဒီသချင်းလေးနာမည်ကအားတော့နာတယ်တဲ့ဘယ်သူမှတော့မသိလိုက်ဘူးဘာလို့လဲဆိုတော့တလိမ့်ဆိုင်ရောနှစ်တရာပြည့်ခွေလေးကသူက VCD လည်းမထွက်လာဘူးaudio ထွက်တဲ့အချိန်မှာလည်းလူမသိလိုက်ဘူးဒါပေမဲ့တလိမ့်ဆိုင်ရောနှစ်တရာပြည့်အမှကျွန်တော်သွားဆိုတဲ့အချိန်မှာဥပိပေါ်တို့ပေါ့စီဇန်နဲ့ခွေလေးပေါ့နော်ကိုအိုက်စမန်ဥပိပေါ်စတင်ပြီးတော့စီဇန်နဲ့ခွေလေးအဲ့ခွေလေးမှာကျွန်တော်ဒီအားရောနာရယ်ဆိုတဲ့တခြင်းလေးကကျွန်တော်ပါဝင်ခဲ့တယ်ပေါ့နော်အဲ့တော့ဒီတခြင်းလေးကိုကျွန်တော်ကမိတ်ဆက်ပေးချင်ပါတယ်ဒီတခြင်းလေးကတော်တော်ကြာပြီလုံးဝ old school အခုခေတ်တခြင်းပုံစံမျိုးတွေနဲ့တော့လုံးဝကွဲပြားနေမယ်တမျိုးကြီးတော့ဖြစ်နေမယ်ပေါ့နော်ကျွန်တော်အတန်ကိုယ်တိုင်ကလည်းကျွန်တော်ပထမဆုံးစတူဒီယိုအတွေ့အကြုံဖြစ်တဲ့အတွက်ကျွန်တော်ကာလာကျွန်တော်ရဲ့အနေအထားတစ်ခုကိုကျွန်တော်မသိသေးဘူးကျွန်တော်တခြင်းမဆိုတက်သေးတဲ့အချိန်မှာကျွန်တော်ရဲ့ first time အတွေ့အကြုံ first time studio အတွေ့အကြုံ first timeကျွန်တော်ရဲ့ vocal အဲ့ဒါလေးကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ်လာမရှောင်းနဲ့လာပြောရင်တကယ်ဆိုတော့ကမလို့မှုချင်းမခံချင်စိတ်နဲ့မနာလို့မဖြစ်ပါရှင်ကောင်းဆုံးကချစ်ဆုံးပင်လို့ချင်တယ်မကူလို့ဘူးကတာကိုမပြောနဲ့ချစ်တော့မင်းကြဆိုတော့ကရှင်လို့မဖြစ်ဖို့ချစ်ပြစေရှင် oh take low that ကိုထင်အောင်ရေးထားတဲ့ပုံစံလေးကဘယ်လိုလဲဆိုတော့သူကမုတ်တစ်ခုကိုပဲဝေစားမယ်တငယ်ချင်းနှစ်ယောက်ကဒီအချစ်တစ်ခုကိုလူတယ်ဆိုတဲ့ပုံစံမျိုးလေးကိုသူကကိုထင်အောင်ကသူ့ရဲ့အတွေ့အကြုံတယ်သူ့အတွေ့အကြုံလေးကိုသူကရေးထားတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ကအဲ့ချိန်မှာ slow rock ပုံစံမျိုးလေးဒါမဲ့လည်းကျွန်တော် rap ပဲဆိုတော့သူက melody ရော rap ကောနှစ်ခုစလုံးကသူရေးတာကျွန်တော်အဲ့ချိန်မှာတခြင်းလဲတခြားမရေးတတ်သေးဘူးကိုရေးထားတဲ့တခြင်းလေးတော့ကိုရှိရဒါပေမဲ့မရေးဘူးပေါ့နော်အပြင်ကိုထုတ်ဖို့အတွက်စတူဒီယိုဝင်ဖို့အတွက်လည်းမရေးသေးဘူးစတူဒီယိုမှာကျွန်တော်မှတ်ရတေးက6000စတူဒီယိုဝင်ကကျွန်တော်အဲ့ဟိုကစတူဒီယိုဘယ်လောက်2000ခွဲလား3000လောက်မသိအဲ့လောက်ပေးလိုက်ရတယ် Pro Studio အင်းဝါလန် Pro Studio မှာကျွန်တော်ပထမဆုံးချိန်ဝင်တာပေါ့နော်တခြင်းလေးရဲ့အထိပ္ပယ်ကတော့အဲ့လိုပဲအားတော့နာတယ်တငယ်ချင်းတယောက်ကိုပြောရမှာအားနာနေငါအားနာတယ်နော်နင်လက်လျှော့လိုက်တော့ဆိုမိန်းကလေးချင်းဖြစ်တာမျိုးငါအားနာတယ်နင်လက်လျှော့လိုက်ဒီတယောက်ကယူမယ်မဟုတ်ပဲဝေစားမယ်အချစ်ကိုဝေမစားဘူးအဲ့လိုပုံစံမျိုးလေးပေါ့နော်လာမရှောင်းနဲ့လာပြောရင်တကယ်ဆိုတော့ကမလို့မှုချင်းမခံချင်စိတ်နဲ့မနာလို့မဖြစ်ပါရှင်ကောင်းဆုံးကချစ်ဆုံးလို့ချင်တယ်မကူလို့ဘူးကတာကိုမပြောနဲ့ချစ်တော့မင်းကြဆိုတော့ကရှင်လို့မဖြစ်ဖို့ချစ်ပြစေရှင် oh take the load that လို့တကူတော့ဝေးစားမယ်ချစ်ကြတော့ဝေးရင်မကောင်းပါပြောရရင်အားတော့နာတယ်တကယ်ချင်းလေးလက်လျှော့ပါခွဲမုန်းကြတော့င
ပြစ်ပဲချစ်ကြတော့လို့တွင်သေးတယ်ပြောရရင်အားတော့နာတယ်တကယ်ချင်းလေးလက်လျှော့ပါကွယ်တို့မြောက်ချငါပါတော့တို့ရပြောင်းမှလူတိုင်းမိတိတ်တိတ်မှာတကယ်ဆိုငါတို့ကငယ်ချင်းမဟုတ်တာလူလူလွဲမှာငါနားနေတာရှိတာအေးချစင်သာမင်းချစ်တဲ့ချစ်ကလုံးစွာလွဲမှာတိုက်ဆိုင်ပြီးတော့ချစ်မှာငါတကယ်ကိုကောင်းစားတို့မြောက်ချကြာရင်ငါရှိမတာစိတ်သက်ကြပထမဆုံး rap ဆိုတဲ့ကျွန်တော်ရဲ့ rap vocal ကလာပေါ့နော်အဲ့တော့ကျွန်တော်အဲ့လိုတန်အိုးကြီးနေဆိုရတာကျွန်တော်သဘောကျတယ်ပေါ့နော်တော့ကိုအဲ့15 16ဆိုတော့တည်မလားအရန် vocal the power ကလည်းမပြည့်သေးဘူးလေအဲ့ကျွန်တော်တော့အားလုံးကြီးအတန်ကြီးနေအရန်ဆိုကျင်တာပေါ့နော်အေးလို့မြောက်ကြငါမှတော့လို့ညပြောင်းမှလူတိုင်းမိတိတ်မှာတကယ်ဆိုငါတို့ကငယ်ချင်းမဟုတ်တာလူလူလွဲမှာငါနားနေတာရှိတာအေးချစင်သာမင်းချစ်တဲ့ချစ်ကလုံးစွာလွဲမှာတိုက်ဆိုင်ပြီးတော့ချစ်မှာငါတကယ်ကိုကောင်းစားတို့မြောက်ချကြာရင်ငါရှိမတာစိတ်သက်ကြဘာမှမပြောနဲ့ငါဖို့ချစ်တဲ့ချင်းတွေတိုင်းမရှိကုန်လို့မြင်ပြီးသေးလို့ငါချက်ပြောမယ်ချစ်ဆုံးမင်းလို့ယဉ်ထားတယ်တပွားလုံးကျွမ်းငါရွေးထားတယ်တကယ်လို့ဝေးရှင်ရှိတော့မယ်ချစ်ဆုံးမင်းလို့ငါပြောမယ်တကယ်ချင်းချက်ဖို့ချစ်ကျွန်တော်တချင်းလေးတွေကျွန်တော်တိကျကိုယ်တိုင်လည်းမရေးနိုင်သေးဘူးရေးအားလည်းအရင်မကောင်းသေးဘူးပြီးတော့ကာယံနေထားသူတွေကိုလည်းကျွန်တော်အရင်နားမလဲသေးဘူးအဲ့ချိန်မှာကျွန်တော်ဒါကိုထင်အောင်ရေးတဲ့ rap လေးကိုကျွန်တော်ဘာမှကျွန်တော်တော်တော်များများဂျန်ချင်းတွေဦးစိုးလင်းရေးတဲ့တကြံချင်းတွေကိုကျွန်တော်ဆိုတယ်ဟိုတော်တော်များများတချင်းလေးတွေဆိုတယ်ဆိုမှကျွန်တော်ကိုယ်တိုင်ပဲကျွန်တော် rap လေးတွေကိုကျွန်တော်ကိုယ်တိုင်ပဲရေးတာများပါတယ်အဲဆိုတော့ကျွန်တော်သူများရေးတဲ့ rap ကိုဆိုတာတော်တော်မရှိတဲ့လောက်ကိုရှားတယ်ပေါ့နော်အဲဆိုတော့ဒါတော့ကျွန်တော်ဘွားရဲ့ဒါမှတ်မှတ်ရလေးပေါ့နော်ဒါဒီ rap လေးကကျွန်တော်ဘွားရဲ့ဒါမှတ်မှတ်ရဒါကိုထင်အောင်ရေးတဲ့ rap ကိုကျွန်တော်ဆိုပြီးတဲ့ဒါကျွန်တော်ဘွားရဲ့ first time လေးဖြစ်တဲ့အတွက်ကျွန်တော်ဒီမှာတော့လွယ်မမားလေးနဲ့တချို့နေရာလေးမှာဟာကွက်လေးတော်တော်လေးတော့ရှိနေမယ်ဒါပေမဲ့အခုပြန်ပြီးတော့တင်ပြပြီးပြပြီးဆိုတော့ဒါကျွန်တော်ဘွားရဲ့ first time တွေ့ကြုံလေးအမှတ်ရစရာလေး memory လေးမို့လို့ကျွန်တော်ပြဖြစ်ပါတယ် second rap လေးကိုထပ်ပြီးတော့နားထောင်ကြည့်ပေးပါပြောကြဒါမျိုးတွေပဲပြောကြကြောက်နဲ့ကြောက်ကတိုက်ဆိုင်ပြီးတော့ညင်ပွားလုံးကြမင်းတို့ကြိုက်လို့လုံးကြကြောက်နဲ့ကြောက်ကမင်းတို့ကြမှာရှင်းရဒီတကတော့တင်းတင်းကြသုံးရက်ချက်ကိုချမြောက်သုံးကိုငါစိတ်ထဲမှာမချစ်တာတေးကြဒီငါကြောက်ကိုရှာပြီးတော့ငါချစ်ပြ Oh my god မင်းနဲ့တပီသုံးချက်ပါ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 သုံးချက်ပါဘာမှမပြောနဲ့ငါဖို့ချစ်တဲ့ချင်းတွေတိုင်းမရှိကုန်လို့မြင်ပြီးသေးလို့ငါချက်ပြောမယ်ချစ်ဆုံးနေလို့ရုပ်ထားတယ်တပွားလုံးကျွမ်းငါရွေးထားတယ်တကယ်လို့ဝေးရှင်ရှိတော့မယ်ချစ်ဆုံးနေလို့ငါပြောမယ်တကယ်တမ်းတဲ့ဖို့ချစ်တယ်တော့16 19ဆိုမမက်လည်း18ပေါ့နော်ကျွန်တော်မမက်ကကျွန်တော်ထက်တစ်နှစ်ကြီးတယ်ရနာမဲကျွန်တော်ထက်တစ်နှစ်ကြီးဆိုတော့သူလည်းငယ်တန်လေးနေပေါ့ကျွန်တော်အကုန်လုံးငယ်တန်လေးနေပေါ့တို့ကအဲ့လိုအတန်လေးတော့ဖြစ်နေနော်မင်းကြိုက်လို့တော့ချကြောက်နဲ့ကြောက်ကမင်းတို့ကမရဒီကတော့တေးကြတာတော့ကြက်ကိုချကြောက်ဆုံး first time first experience အတွေ့အကြုံလေးတွေကိုပြောပြခွင့်ရတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့တခြင်းပထမဆုံးကျွန်တော်စတူဒီယိုစဝင်ဘူးတဲ့ကျွန်တော်ရဲ့ပထမဆုံးတခြင်းလေးကိုအတူတူလိုက်ပြီးတော့နားဆင်ပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဒီချင်းလေးကကျွန်တော်ဒီခေတ်နဲ့နားထောင်ရတဲ့နားရီပုံစံမျိုးလေးကတော့နည်းနည်းလေးတော့ကွာနေမှာပေါ့ဒါပေမဲ့ကျွန်တော်လည်းဒါပါကျွန်တော်ရဲ့ပထမဆုံးတခြင်းလေးပထမဆုံးတွေ့ကြုံလေးမို့လို့ကျွန်တော်ပြန်လည်ပြီးတော့ဖွင့်ပြတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ပြီးတော့ကျွန်တော်ဖြတ်တန်းလာခဲ့တဲ့အမှုပညာတစ်လျှောက်မှာကျွန်တော်ကြုံဆုံလာခဲ့တာလေးတွေကိုကျွန်တော်ထပ်ပြီးတော့နောက်ဗီဒီယိုမှာတင်ပြပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်